စလိုက်ထန်းတဲ့ဝက်ဆလဘီမှာချိန်ပေးခြင်းနဲ့စလိုက်ထန်းတဲ့ဝချိန်မပေးခင်လေပြောစီခြင်းတဲ့ຢာလေးတခုလည်းရှိပါတယ်ကျွန်တော်တို့လက်ရှိခုနကျွန်တော်ပြောသွားသလိုပဲပေါ့နော်ဒါကျွန်တော်တို့ဒီ NCA လမ်းကြောင်းပဲဖြစ်ဖြစ်ဒါကျွန်တော်တို့စကားမနဲ့လက်ရှိရွေးတူအစိုးရနဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးဖို့ရန်အတွက်ဒါခုလိုကျွန်တော်တို့ရတရစီမံကိန်းမှာဒါ73ဖွဲ့အနေနဲ့ဒါသူတို့တွေ့ဆုံဆွေးနွေးနိုင်ခဲ့တယ်ဆိုတာကိုသူတို့ပြောလာတဲ့ခါမှာဒါကျွန်တော်တို့ချင်းအမျိုးသားအနေနဲ့ပေါ့နော်ဒါကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဒါနောက်ဆုံးအရာကျွန်တော်တို့လိုချင်တဲ့အတိုင်းအတာကိုရရှိပြီဆိုတော့ဒါချင်းတစ်မျိုးသားလုံးကျွန်တော်တော်လိုင်းလုပ်နေတဲ့သူအားလုံးဟာဒီချင်းမျိုးသားရေးနဲ့ပတ်သက်ပြီးမှချင်းမျိုးသားတည်ဆောက်ရေးမှာကျွန်တော်တတန်နဲ့ထွက်ဖို့ရန်အတွက်အမတန်မှအရေးကြီးပါတယ်တယောက်တစ်ပေါက်အနေနဲ့ကျွန်တော်တို့ဟာငင်းချင်းသွားစကားပြောလို့မရပါဘူးအရင်တော့ကကျွန်တော်တို့ CNA CNF အနေနဲ့ငင်းချင်းစကားသွားပြောရဲဆိုတာကချင်းတမျိုးသားလုံးမှာဒါ CNA CNF ပဲဖြစ်လို့ရှိလို့ဒါကျွန်တော်ချင်းတမျိုးသားလုံးကိုကိုစားပြုပြီးမှငင်းချင်းလမ်းကြောင်းကိုတွားခဲ့တာဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့အဖွဲ့အစည်းပေါင်းမြောက်များစွာကျွန်တော်တို့ရက်တီလာတဲ့အခါမှာဒါကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဒါချင်းတမျိုးသားလုံးကိုကျွန်တော်တို့ကူစားပြုနိုင်ဖို့ရန်အတွက်အဖွဲ့အစည်းအားလုံးညီညီညွတ်ညွတ်နဲ့ကျွန်တော်တို့တတန်နဲ့ထွက်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်တတန်နဲ့ထွက်ပြီးမှကျွန်တော်မသွားနိုင်တဲ့ရွေးကတော့ကျွန်တော်တို့ချင်းပြည်နယ်ကြီးဟာအစိတ်စိတ်မွာမွာနဲ့ကျွန်တော်တို့ဖတ်ဆယ်မရတဲ့ပြည်နယ်တစ်ခုကိုကျွန်တော်တို့ချင်းလန်းဖြစ်သွားနိုင်တယ်ဆိုတာကိုကျွန်တော်တို့ဒီအချိန်မှာသိရှိနားလည်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်အခုကျွန်တော်တို့ဒီစင်အုံနေနဲ့သူတို့တွေ့ဆုံဆွေးနွေးမှုအပေါ်တုံ့တက်စေခြင်းနဲ့ဒါကျွန်တော်တို့အခြေအနေကရလက်ကောင်းဒါတွေဘာတွေရှိနိုင်မလဲစိုးကြိုးဘာတွေရှိနိုင်မလဲပေါ့နော်ဒါသူတို့ရဲ့အခုချိန်မှာတွားပြီးမှတွေ့ဆုံနေဆိုတာကအချိန်ရောကိုက်ညီရဲ့လားပေါ့နော်လက်ရှိကျွန်တော်တော်လှန်ရေးလုပ်နေတဲ့သူတွေအတွက်ဘယ်အတိုင်းအတာထိကျွန်တော်တို့အနှောက်အယှက်ဖြစ်သွားနိုင်တယ်လဲပေါ့နော်ဒါသူတို့ရဲ့အဖွဲ့အစည်းတစ်ခုတည်းကောင်းစားဖို့အတွက်ယက်တီဖို့ရန်အတွက်ဒါသူတို့ရွေးချယ်လိုက်တာလားဆိုတဲ့ဟာတွေကကျွန်တော်တွေးစရာတွေအများကြီးကျွန်တော်တို့တော်လှန်ရေးလုပ်နေတဲ့သူတွေထဲမှာအမျိုးမျိုးအတွေးတွေဝင်လာတဲ့အနေအထားကိုကျွန်တော်ကြုံတွေ့နေရတဲ့အခါမှာလက်ရှိမှာကျွန်တော်တို့ချင်းတစ်မျိုးသားလုံးစိတ်မကောင်းရတဲ့အနေအထားကိုကျွန်တော်တို့ကြုံတွေ့နေရတဲ့အဖြစ်မျိုးကျွန်တော်တို့ကြုံတွေ့နေရပါတယ်အဲ့ဒီအနေအထားကိုဒါစလိုက်ထောက်တဲ့ရဲ့အမြင်လေးနဲ့တွေးခေါ်လေးတွေကိုတုံ့တက်စေချင်တယ်ဆိုတာလေးကိုကျွန်တော်အနေနဲ့ပြောချင်ပါတယ်အခုချိန်မှာတော့စလိုက်ထောက်တဲ့ကိုအချိန်ပေးသွားကြရအောင်နော်ကျေးဇူးပါပဲဟုတ်ပြီကျွန်တော်ကြည့်တဲ့အတိုင်းပဲမင်းအောင်လှိုင်ကသူကိုယ်တိုင်ကကြီးညာလိုက်တာ73ဖွဲ့နဲ့တွေ့ဆုံခဲ့တယ်ဆိုတဲ့အကြောင်းအဲ့ဒီဖွဲ့ထဲမှာ CNO Chin National Organization ဆိုတဲ့ဖွဲ့ပါတဲ့အကြောင်းသတင်းတွေကြည့်တဲ့အခါမှာအင်္ဂလိပ်လိုမှန်နဲ့ရေးတဲ့ article မှာလည်းပဲအဲ့ဒီအကြောင်းတွေကျွန်တော်တွေ့လိုက်ရတယ်နော်English media မှာကျွန်တော်လည်းတွေ့လိုက်ရတယ်ဆိုတော့သူတို့ကဒယ်လီမှာသွားဆုံကြတယ်စင်တော်တွေကထိတ်ကလူတွေပါတယ်ဟုတ်လားပြီးရင်ကျွန်တော်ဝန်ကြီးဟောင်းလို့ပြရမလားချင်းပြည်ဝန်ကြီးဟောင်းပုလျန်လွယ်လဲပါတယ်လို့ကျွန်တော်ကြားတယ်ပြီးရင်ကျွန်တော်အိန္ဒိယဝန်ကြီးဟောင်း exchange minister ပူဇော်ရမ်ထန်ကကိုယ်တိုင်လည်းပါတယ်လို့ကျွန်တော်ကြားတယ်ပြီးရင်အရင်တော့က CNF ခေါင်းဆောင်ဦးဆောင်သူပြီးခဲ့တဲ့ဘုံနှုတ်ထန်ကပ်ပဲပါတယ်လို့ကြားတယ်အဲ့ဒါလို့နဲ့သူတို့တွေ့ဆုံခြင်းရှိခဲ့တယ်ဆိုတာသိချတယ်နော်သိချတယ်ဒါတော့သိချပြီအောက်ကမီဒီယာတွေမှာဟာလာနာမည်တော့ကျွန်တော်မပြောချင်တော့ပုဂ္ဂိုလ်ထိခိုက်ပြီးတော့ပြောချင်တာတွေလည်းဖြစ်အဲ့ဒါလို့လည်းယူနိုင်တဲ့အတွက်တချို့ကတော့ရေးကြတာပေါ့လေ online မှာရေးကြတာပါဒီကတော့ကျွန်တော်လည်းမဆိုင်ဘူးကျွန်တော်တို့မသိဘူးပါညာပေါ့ဘာဖြစ်ဖြစ် CNO ရဲ့ထိတ်တကယ်ဥဆောင်တဲ့ထိတ်လူတွေနဲ့ဟုတ်လားစုံကြတယ်ဆိုတာအဲ့ဒါ official ဖြစ်ပြီဆိုတော့ဒီအဆင့်ထိသူတို့လက်မှတ်ထိုးနိုင်တဲ့အဆင့်ထိရောက်လဲဆိုတော့ကျွန်တော်တော့မဆိုလို့အားလုံးကျွန်တော်တို့ရဲ့စာတမ်းတွေ
ကျွန်တော်လက်ထဲမှာရောက်လာတဲ့အတွက်ကျွန်တော်လည်းမကြည့်ဘူး။ဒါကြီးဖြစ်တကယ်တမ်းအင်္ဂလိပ်ဟုတ်လား English media တွေကိုယ်တိုင်ကလည်းဒီအကြောင်းတွင်းတဲ့အတွက်အဲ့ဒါမှန်တယ်ဆိုတာတော့သိချပါပြီ။ Okay ဒီ NC အခုကဒီတွေ့ဆွေးနေတာကအတူရောင်ဆိုးရမတိုင်ခင်ဟုတ်လားအစိုးရမတိုင်ခင်ဒီ regime military regime 9 နှစ်အတွင်းမှာတောင်မှမြောက်လှိုင်ကခဏလာတိုင်းလိုသတင်းစာမှာလွှင့်တာပဲလေလာကြဘယ်ဖွဲ့စည်းမဆိုဟလာလက်နဲ့ချလာချက် NCA လက်ခံရမယ်ဆိုရအဓိကပဲဆိုတော့ဒါအတစ်အဆန်းမဟုတ်ဘူးတကယ်လို့ဒီလိုအဆွေးနွေးချင်တယ်ဆိုရင်တော်လန်ရေးမတိုင်ခင်ကလေးကဆွေးနွေးလို့ရပြီးသားတကယ်တမ်းပြောလိုက်ရဟလာလူသေးဟလာကိုယ်ဖွဲ့တဲ့လူတွေဟလာပြည်သူလူထုတွေအိုးအိမ်တွေမပျက်စီးမတိန်တွေအကျင့်မခံခင်ကလေးကလှုပ်ချင်တယ်ဆိုလှုပ်လို့ရပြီးသားငါတို့တကယ်တမ်းဆိုရင်လှုပ်လို့ရတယ်ပြောဆွေးနွေးလို့ရတယ်ဟလာဒါမဲ့9 နှစ်ကျော်ပြီးမှအခုကအတစ်အစမ်းလို့ပါလို့နဲ့ကျွန်တော်ဆွေးနွေးတာတွေထွက်လာတယ်ပေါ့လေဆိုတော့ဘာကိုလိုချင်တာလဲဆိုတော့သုံးသပ်စရာအများကြီးရှိတာလွန်ခဲ့တဲ့10 နှစ်လောက်ကအခြေအနေနဲ့ဒီအခြေအနေမှာမတူတာလေးတွေရှိနိုင်တယ်အဲ့ဒါကလွန်ခဲ့တဲ့10 နှစ်ကျော်လောက်ကNCA စိုင်းထိုးတုန်းကဆိုရင်အဲ့ဒီချိန်တုန်းကကျွန်တော်ချင်းမှာတော်လှန်ရေးဖွဲ့လေးတွေရှိပါတယ်အဲ့ဒီချိန်တုန်းကဆိုရင် CNC Chin National Council ဆိုပြီးတော့ရှိတယ် NCA ထိုးဖို့အတွက် Chin National Council နာမည်နဲ့တွားထိုးဖို့အစီအမံပြေတဲ့အကြောင်းတွေကျွန်တော်ကြားရတယ်နော်ဆိုတော့နောက်ဆုံးမှာကျတော့ဘယ်လိုဖြစ်လာလဲဆိုရင် NCA စိုင်းထိုးတော့မယ်ဆိုရင်သူတို့က CNC နဲ့မရဘူးလက်နဲ့ကန်တပ်ဖွဲ့နဲ့ထိုးရမယ်ဆိုတော့အခြေအနေမျိုးဖြစ်လာတဲ့ခါကျတော့အဲ့ဒီမှာ CNC မှာပါဝင်တဲ့အဖွဲ့တွေအားလုံးက CNF ထဲမှာ integration လုပ်လိုက်ဝင်နေပေါ့အလွယ်ပြောရင်ဥပမာပုလျက်မုံဆိုရင်လည်းပဲအရင်တော့ကဆိုရင်သူကCNLD ကနေ CNF ကိုဝင်တာကျွန်တော်ပြောမှရင်နော်ပြန်ပြင်ပေးပါနော်ကျွန်တော်သိတယ်လို့ဆိုအဲ့လိုမျိုးCNF member မဟုတ်တဲ့သူတွေအရင်တော့က CNF ပါတီမဟုတ်တဲ့သူတွေကဟိုမှာခုနကျွန်တော်ပြောတဲ့ပါတီ line ကအတူတွေကိုယ်တိုင်လည်းပဲ CNF မှာဝင်ပြီးတော့အခုထိသူတို့က CNF ဖြစ်အနေနဲ့ရည်တည်တယ်အဲ့တလို့နဲ့ CNF ကပါတီကိုအားလုံးခြုံငုံပြီးတော့ဥဆောင်ပြီးတော့ NCA ကိုစိုင်းထိုးခဲ့တဲ့ဆိုတဲ့အခြေအနေအဲ့တလို့ဖြစ်ခဲ့တယ်ပေါ့ဟုတ်တယ်အဲ့တလို့ကနေကဲသူတို့ကဒီလိုကစားတယ်တို့လည်းတန်တယ်တို့ဒီလိုဝင်လာပြီးတော့ကဲကြည့်ကြတာပေါ့တကယ်တမ်း Federal Lansing ကိုကျွန်တော်သွားနိုင်မလားဆိုပြီးတော့ဟာလားအလုံးက10 နှစ်ကျော်လုံးကသွားတယ်အခုကအဲ့ဒီ2008ခြေခံဥပဒေကိုကင်ပြီးတော့9 နှစ်စစ်တပ်အာဏာသိမ်းပြီးတော့ကျွန်တော်အသက်ခံရတယ်ဟာလားပျက်စီးခံရတယ်ပြီးနောက်သူတို့ကိုယ်တိုင်ကပဲရွေးကောက်ပွဲလုပ်တယ်သူတို့လိုချင်တဲ့ပုံစံနဲ့ရွေးကောက်ပွဲလုပ်လိုက်တာနော်အဲ့ဒီရွေးကောက်ပွဲလုပ်တာတောင်မှပြန်သုံးသပ်ကြည့် Sunday မှာလုပ်တာနော်ခရီးယန်နေဖျားရှိခိုးတဲ့နေ့မှာရွေးကောက်ပွဲလုပ်တာနော်တခြားတိုင်းသားတွေကျွန်တော်မဆိုလို့ဘူးချင်းတွေပြန်သုံးသပ်ကြည့်အဲ့ဒီနေ့မှာရွေးကောက်ပွဲလုပ်တာခင်ဗျားတို့တွားတဲ့သူတွေရှိတယ်နော်ပါဝင်တဲ့သူတွေရှိတယ်ပြီးရင်ဒီရွေးကောက်ပွဲကိုမကျေနပ်ဘူးမကြိုက်ဘူးဆိုပြီးတော့ဘသူကလမ်းပေါ်တက်ပြီးတော့ဆန္ဒပြတဲ့သူရှိပါတယ်လေနော်ပြန်သုံးသပ်ကြည့်ရအောင်ကျွန်တော်အခုသွားနေတဲ့လမ်းစဉ်ကပြန်သုံးသပ်ကြည့်ရအောင်အဲ့ဒီကနေအခုဒီချင်းတွေကိုကျွန်တော်လောက်ရောက်လာကဲ
ဘာကြောင့်ကျွန်တော်ညှိနှိုင်းဆွေးနွေးခြင်းကိုလုပ်ချင်တာအဓိကနှစ်ခုရှိတယ်တစ်ခုကချင်းအားလုံးကိုခြုံငုံပြီးတော့ဟုတ်လားချင်းအားလုံးကိုခြုံငုံပြီးတော့ဥဆောင်ပြီးတော့ကျွန်တော်ချင်းပြည်ဘယ်လိုနဲ့တည်ဆောင်ကြမလဲ system တွေဟုတ်လားဒီလိုမျိုး system ကျွန်တော်လိုချင်တယ်ဒီလိုမျိုးလိုချင်တယ်ဆိုပြီးတော့ချင်းအားလုံးကိုခြုံငုံပြီးတော့ပါသွားပြီးတော့ဆွေးနွေးကြမယ်အဲ့ဒီလမ်းကိုရွေးမလားနောက်တစ်လမ်းကချင်းအားလုံးမလိုဘူးကိုပဲကိုလွန်ချင်းတဲ့ဟာလေးရအောင်အဲ့ဒီနှစ်လမ်းရှိတယ်ဆိုတော့2008အခြေခံကိုယူပြီးတော့2008အခြေခံအရာရနိုင်တဲ့တစ်ခုတော့ကျွန်တော်မြင်လိုက်တာပါလဲဆိုရင်အဲ့ဒီအခြေခံဥပဒေထဲမှာ self administrative zone ဆိုတာရှိ self administrative zone အဲ့ဒီ self administrative zone ကဘယ်သူတွေကရနေတာလဲဝါတွေကရတယ်ကျွန်တော်အနီးနားမှာရှိတယ်နာဂတွေကရတယ်နာဂတွေကဒီစကိုင်းတိုင်းနဲ့အိန္ဒိယကဆက်ဆက်တယ်ဗျာဟိုဘက်ဒီဘက်မှာနာဂတွေရှိတယ်အဲ့ဒီသူတို့နီးစပ်တဲ့အပိုင်းမြန်မာနိုင်ငံအတွင်းမှာရှိတဲ့အပိုင်းကိုသူတို့ကနာဂဟာလာ self administrative zone ဒီစစ်တပ်အစိုးရကပေးလိုက်တာအဲ့ဒါဒီလပြည်တဲ့ဒီတရက်အတွင်းမှာသူတို့နေပြည်တော်မှာတွားဆုံကြတယ်တရင်လည်းထွက်တယ်နော်ထွက်တယ်နဂတွေနဲ့နဂအခုကျွန်တော်တို့ကဒိုင်းသားတနိုင်ငံလုံးဟုတ်လားတနိုင်ငံလုံးကဒီစစ်တပ်ဆိုရအစစ်ဆိုရကကျွန်တော်တွန်းလှန်နေတာနဂတွေကမတွန်းလှန်ဘူးနော်ရတဲ့အနာကနေမြေမှာအေးစစ်စစ်ဘာမှမဖြစ်ဘူးစစ်တပ်ကလည်းသူတို့ကိုဘာမှမလုပ်ဘူးသူတို့ကလည်းစစ်တပ်ကိုဘာမှမလုပ်အေးစစ်နေကြတာအဲ့ဒါ2008အခြေခံဥပဒေအရာသူတို့ကအတလူနေကြဆိုတော့အတလူမျိုးကိုရချင်တဲ့သူဘယ်သူလဲအဲ့ဒါကိုကျွန်တော်ပြန်သုံးသပ်စေချင်တာနော်တက်ပြောလိုက်ရရင်အတလူမျိုးနာဂလူမျိုးဝါရီလူမျိုး self administrative zone ရချင်တဲ့သူဘယ်သူလဲအခုကျွန်တော်တော်လာရေးထဲမှာအဲ့ဒါကျွန်တော်ချင်းထဲမှာရှိနေဆိုတော့တေးချလာပြီonline မှာ statement တော့မထုတ်ဘူးဒါပေမဲ့ comment တွေမှာကျွန်တော်မြင်တွေ့နေရပြီဒီကိစ္စတွေဆိုတော့ကဲကျွန်တော်ချင်းထဲမှာအဖွဲ့တွေထဲကကဲ ZR တွေက self administrative zone တောင်းမယ် CNO က Falam မြို့နယ်လို့သူတို့ Falam မြို့နယ် CNO ရဲ့နေမြေဆိုပြီးတော့သူတို့ကပြောနေတယ်အဲ့ဒါကိုသူတို့ self administrative zone တောင်းမယ်ကဲဘသူတွေတခြားတွေဘသူပြန်တောင်းအောင်မလဲအဲ့ဒါကစီလုံးချင်းတော့မဟုတ်တော့ဘူးဆိုတာသိချပါပြီကဲနာဂအကြောင်းနည်းနည်းလေးကျွန်တော်အမြင်ပြောတာနော်ဖြစ်ချင်မှလည်းဖြစ်မယ်ဒါပေမဲ့ဖြစ်နိုင်တဲ့အလားအလာကကဲနာဂတွေကအခုကမြန်မာနိုင်ငံအတွင်းမှာ self administrative zone ရပြီအဲ့ဒီ level ကနေဒီထက်ကြီးတာ district ရနိုင်တယ်district ထက်တာမှတချို့နေရာမှာအခုဝါတွေက self administrative zone ကပို့သူတို့က district ထက်တာမှသူတို့ကပို့မှ power ရှိတယ်အပေါ်မှာပါအဲ့ဒီထက်အဆင့်မြင့်ဘာကိုရမှာလဲ state ရနိုင်တယ်ပြည်နယ်ရနိုင်တယ်နာဂပြည်နယ်မပေါ်လာနိုင်ဘူးဆိုပြောလို့မရဘူးမြန်မာနိုင်ငံအတွင်းမှာကဲကျွန်တော်ချင်းထဲမှာ self administrative zone ရချင်တဲ့သူရှိတယ်ဆိုတေချာလာတေချာနေကျွန်တော်အစကတည်းကကျွန်တော်အဲ့လိုမြင်တော်လှန်ရေးမှာအတူတူမပါချင်ဘူးတကိုဒီမြေဟန်ငါတို့နေနေလာမဝင်နဲ့ကျွန်တော်ချင်းကဲကျွန်တော်ကဇာနက်မျိုးနယ်တဲကကျွန်တော်ကိုယ်တိုင်ကဇာနက်ကနေ CDF ဇာနက်ကျွန်တော်တူထောင် CNO က CS ဇာနက်နေမြေသူတို့မပိုင်ဘူးဇာနက်နေမြေကကျွန်တော်တို့ဘိုးဘွားတွေရဲ့နေမြေ CNO နဲ့မဆိုင်ဘူးကဲဟွာငုံရှိတယ်
ပွန်ငုတ်တွေကလည်းကျွန်တော်တို့လိုပဲကျွန်တော်တို့ကဘာကိုတောင်းတာလဲဇာနစ်ကပဲဖြစ်ဖြစ်ပွန်ငုတ်ကလည်းဖြစ်ကျွန်တော်ဘာအဓိကကျွန်တော်ဘယ်ကိုဥတည်တာလဲချင်းပြည်ဒီကောင်းကောင်းလေးတည်ထောင်နိုင်ဖို့ချင်းပြည်ရဲ့ self determination ကိုကျွန်တော်တို့ဥတည်တယ်ကျွန်တော်တို့အတွက်တေးသေးလေးအတွက် self administrative zone ကျွန်တော်တို့မဥတည်ဘူးဆိုတော့ကျွန်တော်ပြောချင်တယ်နော်အခုဒါကအခုကဖြစ်နေတာကကဲသူတို့မှာအဲ့ဒီလမ်းစဉ်ကိုရွေးနေတာဆိုတာတေးချလာပြီဒါဆိုရင်အဲ့ဒါစီလုံးချင်းတော့မဟုတ်တော့ဘူးဆိုတေးချလာနော်ချင်းပူချင်းလန်းဆိုတာတဖြည်းဖြည်းနဲ့ကွဲလာမှာအကြောင်းတွေလှုပ်လာကြပြီအရင်တော့က NCA မှာကြတော့ချင်းဆိုရင်တစ်ဖွဲ့ကချင်းဆိုတဲ့နာမည်တစ်ခုနဲ့ပဲအားလုံးစိုင်းထိုးဖို့ဆိုတဲ့အခြေအနေအခုကြတော့မဟုတ်တော့ဘူး policy ပြောင်းလိုက်ပြီဘယ်ဖွဲ့မဆိုလားပြောမယ်ဟာလားဆိုပြီးတော့ညှိနှိုင်းလာဖြစ်နိုင်မလားမသိဘူးဒါပေမဲ့လိုချင်တာကနာဂလိုမျိုးလိုချင်တာဆိုတိတ်ချလာနော်ကောင်းမလားဆိုတာအဲ့ဒါတော့သုံးသပ်เสียရှိလားပြောတာကတော့ကဲကျွန်တော်တို့ကfederal ချင်းပြည်နယ်ချင်းပြည် federal တည်ထောင်မယ်ကဲကျွန်တော်တို့ຫນွေဦးတော်လှန်ရေးကနေဒီနေ့ထိကျွန်တော်တို့ရဲ့ statement တွေပြန်ကြည့်မယ်တကယ်တော့ကျွန်တော်statement တွေထဲမှာ federal system ပါသလားစဉ်းစားစရာရှိနော်အဲ့ဒါကြောင့်ကျွန်တော်တို့က federal လမ်းစဉ်ကိုတကယ်တမ်းတွားပါသလားမတွားဘဲနဲ့ federal မလိုဘူးနော်2008အခြေခံအရာအဲ့ဒီ set administrative zone စိုင်းထိုးလိုက်မယ်ရနိုင်ရင်ဆိုတော့ကျွန်တော်တွားချင်တဲ့လမ်းစဉ်ကမမှန်တော့ဘူးနော်မမှန်တော့ဘူးချင်းအားလုံးအတွက် self determination မဟုတ်တော့ဘူးဆိုတော့သိချလာနော်ကြားလိုက်ပါဖြစ်လာမှာနော်ဘာဖြစ်လာမှာလဲဝင်နေကြတယ်ဖြစ်လာနိုင်နော်စီလုံးချင်းတွေမဟုတ်လာတော့နော်ကွဲပြားချင်းတွေဖြစ်လာတော့ကဲခမရတို့မပိုင်လဲခမရတို့မပိုင်လဲဘာဖြစ်လဲဆိုတဲ့သဘောမျိုးဖြစ်လာနော်အခုကျွန်တော်ချင်းလို့ပြောလိုက်တဲ့ခါမှာကျွန်တော်ကမြင်ညာလိုက်တယ်ကျွန်တော်ကကဲချင်းဆိုဟိုးမြောက်ပိုင်းမှာ northern မှာရှိတဲ့ဇုံမီတွေစီဆောင်တွေအားလုံးကိုကျွန်တော်မြင်တယ်ကျွန်တော်အလေပိုင်းမှာရှိတဲ့ဟာလားဖလာမ်တွေဇာညက်တွေခွာလ်စီမ်တွေအားလုံးမြင်နေဟာလားဟိုအခလေပိုင်းမှာရှိတဲ့ဟာခါစကားတွေဟာခါလိုင်မီအားလုံးကျွန်တော်မြင်တယ်ဟိုတောင်ပိုင်းကနေအားလုံးကိုမြင်တယ်မာရာတွေလည်းအားလုံးကျွန်တော်အဲ့တလို့မြင်လိုက်တယ်ဒါပေမဲ့အဲ့တလို့ကျွန်တော်ကမစင်းစားတော့ပဲနေကိုနေမြင်လေးကောင်းကျိုးကိုအဖွဲ့အစည်းလေးကောင်းကျိုးအတွက်ဆိုပြီးတော့2008အခြေခံကိုဟလာအတကုံကင်ပြီးတော့စိုင်းထိုးလိုက်မယ်ဆိုရင်တော့ကျွန်တော်ဘောင်နေစီးတွေချပြီးရင်အဲ့ဒီစီးတွေဘောင်တွေကိုကျွန်တော်ပြန်ဖြတ်ဖို့ဆိုတော့လွယ်တော့မှာပေါ့ဆိုတော့တိတ်ချပြီကျွန်တော်ချင်းတွေကဟိုးချင်းလို့ပြောရရင်ပေါ့ဟိုးတော့ကကျွန်တော်ဘိုးဘွားခက်တော့ကဆိုရင် British ကကျွန်တော်တို့ကိုမအုပ်ချုပ်ခင်မှာကျွန်တော်တို့ကလွတ်လွတ်လပ်လပ်နေခဲ့တဲ့အမျိုးတွေပါနော်အမျိုးတွေပါ British ကကျွန်တော်တို့ကိုဘာလုပ်လိုက်လဲတချို့ကိုအိန္ဒိယထဲမှာထည့်လိုက်တယ်တချို့ကိုဟိုမှာချီတကုံ hill track ကိုဘက်ကိုဟာလာဘင်္ဂလားဒေ့ရှ်ကိုထည့်လိုက်တယ်တချို့ကိုကျွန်တော်တို့ကိုအိန္ဒိယကိုထည့်လိုက်တာအဲ့ဒီစီ3နိုင်ငံ3ခုထဲမှာကျွန်တော်ကိုဒီလိုလုပ်လိုက်တော့ပြန်ဆုံဖို့တအားခက်ပြီအဲ့ဒီ movement တော့အခုတော့ရှိနေသေးတယ် Zoro movement Zoro reunification ဆိုပြီးတော့စူးစမ်းနေတယ်ကောင်းတော့ကောင်းတယ်တအားခက်တယ်ဖြစ်နိုင်မလား I don't know နော်အားလုံးကပါဝင်မှဖြစ်နိုင်တဲ့ကိစ္စတွေဆိုတော့ကျွန်တော်ထဲမှာအခုကဲချင်းထဲမှာ set administrative zone တတ်ယူကြမယ်ပြန်ဆုံးမလား not very likely စီလုံးချင်းနေဆိုတာကတော့တော်တော်လေးနော်ပြန်သုံးသပ်ဆရာရှိလာပါဆိုတော့ကျွန်တော်အနေနဲ့အားမပေးဘူးနော်ကျွန်တော်ချင်းထဲမှာတတ် self administrative zone မလို့
မလို့ဘူးမဖြစ်သင့်ဘူးနော်ကျွန်တော်တို့ထက်ကြီးတဲ့လူမျိုးကဖြစ်နေမီကဖြစ်ညာပြီးကြီးပြီးဟလာပိုအားရှိတဲ့သူတွေနဲ့ကျွန်တော်ပြန်ရှင်တဲ့အခါကျွန်တော်တို့ကဘလုံးနဲ့မှနိုင်မှာလက်ကျွန်တော်တို့ရဲ့ဟလာအဖွဲ့အစည်းလေးဟိုကကောင်းကျိုးလေးဟိုကလေးအတွက်ဆိုတော့ဒါတော့တပိုင်းဒါပေမဲ့ရေရှည်အတွက်ရောတမျိုးသားလုံးအတွက်ရောကျွန်တော်သုံးသက်စေခြင်းနော်သုံးသက်စေခြင်းတကယ်တော့ကျွန်တော်စိုင်းထိုးတော့မယ်ဆိုရင်စိုင်းထိုးတာကျွန်တော် number 1အားမပေးဘူးအဲ့ဒီမတိုင်ခင်မှာခုနကျွန်တော်ဆရာဆုံးဆောင်ပြောတယ်လို့ကျွန်တော်ကဲဒီချင်းလန်အစိုးရတည်ထောင်ဖို့ဆိုကျွန်တော် constitution ဘယ်လိုမျိုးလိုချင်တာလဲမဟုတ်ဘူးလား federal system ဘယ်လိုမျိုးလိုချင်တာလဲ judiciary system ဘယ်လိုလုပ်ချင် legislative system ဘယ်လိုလုပ်မလဲပြည်ရင်မြို့အုပ်ချုပ်ရေးကြေးရွအုပ်ချုပ်အဲ့ဒီအုပ်ချုပ်ရေးကျွန်တော်ကောင်းကျွန်တော်မ ready မရှိဘဲနဲ့ဗာပြောမှာဟိုကနေချလိုက်တဲ့ဟာနည်းနည်းလေးပေးလိုက်တာဟာလားလက်ခံယုံနဲ့အဲ့တလုံးနဲ့ပဲပြောတော့မှာနော်နည်းနည်းပြန်နည်းနည်းကျွန်တော်အပြင်ကိုကျွန်တော်နည်းနည်းတွားလိုက်ပြောချင်တာကဲကနေဒါမှာကျွန်တော်တို့အရင်ကကျွန်တော်ပြောတော့တယ်ကနေဒါမှာဒါနဲ့ဒိုင်းရင်သားတွေဒီအဖြူတွေနဲ့ကြားမှာတို့ကစာချုပ်လို့စာချုပ်အများကြီးချုပ်ဆိုတဲ့ treaties လို့ခေါ်တော့တို့က treaties အဲ့ဒီ treaties အရာဟိုဘာဖြစ်သွားလဲဆိုရင်အဲ့ဒီ treaties အရာဒီဌာနေဒိုင်းရင်သားတွေကသူတို့ကနေမြေ land ဟာလားနေမြေကို federal ကိုသူတို့အပ်လိုက်တာအဖြူတွေကိုအပ်လိုက်တာအပ်လိုက်ပြီးတော့သူတို့မှာနေမြေမရှိတော့ဘူးဒါပေမဲ့လက်တော်လို့တဲ့သူတို့ကဘာလို့ပေးလိုက်လဲကဲခင်ဗျားတို့ဒီလိုလုပ်ပေးလိုက်ရင်ငါတို့ကခင်ဗျားတို့ကိုဒီလိုမျိုးဟာလားဒီဟာလေးလုပ်ပေးမယ်ပိုက်ဆံမလားလုပ်ပေးမယ်ဒီလို welfare system နေဒီလိုဒါလုပ်ပေးမယ် education နဲ့ healthcare မှာဒါလုပ်ပေးမယ်အဓိကဘာဖြစ်သွားတယ် land သူတို့မှာ land မရှိတော့သူတို့မှာ land မရှိတော့အဲ့လိုမျိုးပုံစံကျွန်တော်မြန်မာနိုင်ငံမှာလည်းကျွန်တော်တို့ကဌာနေတိုင်းသားတွေကျွန်တော် land ပျောက်သွားနိုင်တယ်နော် land ပျောက်သွားရင်လူကမြန်မာတွန်းနေတော့နော်โอเคကနေဒါမှာ native တွေရှိတယ်လူတော့ရှိတယ်တို့တို့မှာ land မရှိဘူး land မရှိတော့အခုကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ချင်းတွေဟာလား land mate တွေကျွန်တော်ဖြစ်နိုင်တယ်နော်ဖြစ်လာနိုင်တယ်ကျွန်တော်မစီလုံးဘူးဆိုရင် land mate တွေဖြစ်လာနိုင်တယ်အဲကြောင့်ကျွန်တော်အနေနဲ့ဒီလက်မရေးထိုးဖို့အတွက်ကျွန်တော် ready မဖြစ်သေးဘူးเนาะ ready မဖြစ်သေးဘူးအဲ့ဒီမတိုင်ခင်မှာကဲပြောနေတာပဲလေမီဇိုရမ်အစိုးရကိုယ်တိုင်ကကျွန်တော်တို့ကလုပ်ပေးနေတယ်ကဲအတစ်တပံကျွန်တော်ပြန်ဆောင်ကြဖို့အတွက်ဆိုပြီးသူတို့က constitution ကျွန်တော်ကိုဆွဲပေးတယ် CNC new version of CNC Chin National Council ပြန်အဲ့ဒီမှာကျွန်တော်စုံကြရအောင်ထိုးချင်ကြဘူးခုထိကျွန်တော်သိနိုင်တဲ့လောက်ဆိုကျွန်တော် Chin National Council ဘက်ကနေ ready ပဲဟိုတစ်ဖွဲ့တယ်မ ready ဘူးဆိုတော့ကျွန်တော်နားနေတက်လောက်အဲ့လိုဖြစ်နေအဲ့ဒီရမှာမလုပ်လိုက်ရဲသူတို့ကကဲဟိုမှာတယ်လီမှာသွားဆုံပြီးတော့ဟာလားဆွေးနွေးကြပြီဆိုတဲ့ခါကျတော့ oh my god လို့ပဲပြောရအောင်ဆိုတော့ဘာဖြစ်ကျွန်တော်နော်မီးမလောင်ခင်မှာဟာလားမီးမလောင်ခင်မှာတားလို့ရတယ်တားကြတာပေါ့ဟာလားမပြက်ခင်မှာကျွန်တော်တားလို့ရတယ်ရှောင်လို့ရတယ်ရှောင်ကြံကောင်းတာပဲနော်အဲကြောင့်ဟုတ်တယ်ကျွန်တော်အဲ့ဒါကိုကျွန်တော်အားပေးချင်ပါတယ်ကိုယ့်ရဲ့အဖွဲ့အစည်းတစ်ခုရဲ့စီးပွားရေးအတွက်ယက်တီရေးအတွက်အဲ့ဒါလားတမျိုးသားလုံးအတွက်တနိုင်ငံလုံးအတွက်ပဲဟာရေးကြည့်တာလေဟာလားကဲပြောတော့လို့ပဲဒီ2008အခြေခံဥပဒေကြီးကိုကျွန်တော်တို့ကလက်ခံပြီးတော့လုပ်လိုက်ရင်ဆက်လက်ပြီးတော့ဘာဖြစ်လာမလဲဒီ2008အခြေခံကြီးကိုကျွန်တော်ကဲခင်ဗျားတို့ဆွေးနွေးမဆွေးနွေးဒီ2008အခြေခံအရာလာမဆွေးနွေးနဲ့လို့ပြောနိုင်တဲ့အခြေအနေများရှိနိုင်မလားသုံးသပ်စရာကြီးပါနော်โอเคအဲ့လောက်ပါဟုတ်ကဲ့လက်ကောပါလေးရှိမြင်ပေးရှင်နဲ့သုံးသပ်သွားတာတော်တော်လေးကောင်းပါတယ်